တစိမ့်လောက်စိတ်မရှိရင်တစိမ့်လောက်စိတ်မရှိရင်ချစ်ချင်းတရားတွေမျှဝေပေးပါငါမလေဟာပြင်းလို့အကာသတွင်နဲ့ထင်ဗလာဆန်းဆန်းနစ်မုန်းနေလို့ပါကွာတစိမ့်လောက်စိတ်မရှိရင်ချစ်ချင်းမြတ်တာတိဖွဲ့ပေးပါငါမအကွယ်ခံနေမြောင်တွေလို့ပွက်လူပွက်စဲလောင်ကျွမ်းနေလို့ပါတစိမ့်လောက်စိတ်မရှိသေးရင်လွမ်းရံတို့ဖို့စီမီတို့လေးပြေးလဲပါကွာငါမလေကန်တင်းကဖွဲမိတွေလို့အုံတနှင်းတွေဆွေးမြစ်နေစဲမို့ပါတစိမ့်လောက်စိတ်မရှိရင်ကျမ်းမာစီဖို့လမ်းပြလဲပါငါမကတ်ယောဂဆိုဝင်လဲလှဲလို့နိရွှေညာငွေဖုတထိထိနဲ့မို့ပါတစိမ့်လောက်စိတ်မရှိရင်ခစ်ဆိုကြော့ဖို့ထမ်းဖို့ပြကြပါငါမနေဝင်ချိန်တိုင်းလှဲအိပ်ဖို့ရအဲ့ရနွဲ့နွေမရှိလို့ပါကွာတစိမ့်လောက်စိတ်မရှိရင်ဒီညအလုံးဖို့အားပေးလက်ကြပါငါမသွေးဆက်လက်နဲ့ဒံယာနဲ့နဲ့မှုကြည်စိတ်မတက်ရင်ဆုတောင်းပေးလက်ကြပါကျေးဇူးပြု၍တစိမ့်လောက်စိတ်မရှိရင်ပေါ့ဖရာသခင်ကိုကူပြောပေးလက်ပါငါမငရဲ့ကူလက်မအသင့်ဆောင်လို့တမလွန်ကန်းစိတ်မိုးတိတ်ခိုင်ပါသခင်မြတ်တာမျော်လင့်လေကြောင်းပြောပေးကြပါတစိမ့်လောက်စိတ်မရှိရင်ငွေကြေးဖောင်းပေါမှုကိုတားမြစ်ပေးကြပါငါမဓာပြက်ရအောင်ကုနိုင်လို့ကြည်စင်းရှင်ထွက်လက်ပြတ်တော်မီဖြစ်ကြပြောပေးကြပါတစိမ့်လောက်တစိမ့်လောက်စိတ်မရှိရင်လူသားတွေကိုတောင်းဆိုပေးကြပါလူလူချင်းလူလို့မြင်ဖို့ရငါတို့မှာအသက်သွေးနဲ့ရင်ရကြောင်းပြောပေးကြပါတစိမ့်မေတ္တာရက်ခံပါလေအေးပေါဘယ်စိတ်ပဲနေဘယ်ကာလမို့ဘယ်ရိပ်ဘယ်ချစ်အာဝါတမို့မင်းတို့အလိုကြစိတ်ဆေးရပါကွာတို့ပေးဒီတစိမ့်လောက်စိတ်မရှိရင်ပြောပေးကြပါကွာငါမှာကံကိုအလုပ်လို့ပုံမှန်လို့အတန်ကိုမင်းတို့လို့ထင်မှတ်ထားတာမို့ငါတို့အတန်ကိုပြောပြကြစမ်းပါကွာငါမှာသွေးအပြက်ပြက်အိုးမဲ့အိမ်မဲ့အသက်မဲ့ဘဝမဲ့နောက်ဆုံးခန္ဓာပါမဲ့တော်မည်ဖြစ်ကြတစိမ့်လောက်စိတ်မရှိရင်လူမလိုင်းတွေကိုပြောပြကြစမ်းပါကွာငါတို့မောလာချီချင်းတစိမ့်လောက်စိတ်မရှိရင်ငါမိပါတွေကိုလွမ်းစိတ်ထွေးပတ်ကြောလိုက်ကြတနည်းအယိုသေးပေးကြပြောပြကြစမ်းပါကွာငါမဆက်သွေဖို့ရအာင်ပြလို့မှောင်ရိပ်မှာကျိတ်ငိုရကြအောင်တော့မပြောလဲတိပေမိပေါ့လေ။အော်ငါချစ်သူတထားရောဘယ်စီပဲပြဘယ်စီဆောင်လဲ။ငါမသူ့ကိုနေညာမပြတ်ချစ်မြတ်လို့ကြောင့်ရွှေစိတ်တော်မညိုးစေဖို့ပြောပြကြစမ်းပါကွာ။တစိမ့်လောက်စိတ်မရှိရင်ငိုတော့မယ်အရင်သွေးကိုလေငါချစ်ချင်မိတာတွေကိုပြောပြကြပါကွာ။ပြောပြကြစမ်းပါငါမလွမ်းရကန်ခေဆွေရကန်ချီမြဲဖို့ချက်ချင်းစကားပြောပြကြပါတစိမ့်လောက်စိတ်မရှိရင်ပြောပြကြစမ်းပါကွာတစိမ့်လောက်စိတ်မရှိရင်ပေါ့ကွာတစိမ့်လောက်ကွာတစိမ့်လောက်ပေါ့ H